ခုလက်တလောတော့ပိုးဒီကြော်ညာလေးအများကြီးရိုက်ကူးနေတယ်အဲဒီဒီလ16ရက်နေ့မှာ1301လေးဆိုရုပ်ရှင်ကြီးတင်မှုတော့ရှိပါတယ်အဲပြီးတော့နောက်ထပ်ဒီနှစ်ကုန်ပိုင်းတလပိုင်းလောက်ကြာလို့ရှင်လဲဇလန်တို့လေးရိုက်ဖို့ရှိပါတယ်ရှင်ဟုတ်အခုဒီ1301လေးကြီးအတွက်လည်းအများကြီးရင်ခုန်နေပါတယ်ဒီပိုးတို့ဒီအဖွဲ့သားတွေအားလုံးအများကြီးစူးစမ်းထားတယ်အဲတကယ် location နေရာစပေါ့နော်အာဟိုပကံမာလဲရိုက်တယ်ပြီးတော့ပုတ်ပါပတ်အဲ့လိုမျိုးတကယ်ရွာတွေဘတ်တီပေါ့နော်အဲ့လိုသွားပြီးတော့ကိုအဲခက်ခက်ခဲနဲ့စူးစမ်းပြီးရိုက်ကူးထားတယ်အဲပြီးတော့ဥမာဝါလဲဒီကိုင်းနဲ့ပတ်သက်ပြီးတော့အများကြီးစူးစမ်းရိုက်ကူးထားတယ်ပြီးတော့ဒီကားကဟိုပါဟိုဒီဗုဒ္ဓဘာသာပဲကြည်ဖို့အတွက်အဲ့လိုမျိုးဘာသာရေးကတိတန့်ရင်လည်းမဟုတ်ပါဘူးအဓိကကလူတွေတောင်တယောက်မေတ္တာစိတ်တွေတောင်တယောက်ကိုချင်းစာစိတ်တွေပြီးတော့အမှားမှန်ခွဲခြားနိုင်ဖို့တွေပေါ့နော်အဓိကအရာတွေကိုအလေးထားပြီးတော့ရိုက်ထားတာပေါ့နော်အဲ့တော့ဒီဗုဒ္ဓဘာသာမဟုတ်လဲတခြားဒီလူမျိုးစုံဘာသာစုံဒါချစ်ရှုတဲ့နယ်ကားလို့တော့ဘိုးကပြောချင်ပါတယ်ရှင်ဟုတ်အဲအဲ့လိုပေါ့ဟိုပထမဆုံးဥမှောင်ကဇက်ပေးတယ်ဇက်ပေးတော့ဒီကိုပြောနေကြအဲ့လိုစကားတော့မဟုတ်ပေါ့နော်နည်းနည်းလေးတော့လေ့ကျင့်မှုလေးတော့ရှိတယ်ပြီးတော့ဒီစင်းမော်ရောက်သွားတဲ့အချိန်မှာလဲအဝတ်စားတွေအပြင်စင်တွေအားလုံးနဲ့ဒီကာရိုက်တာပေါ့စီးမြောက်သွားတာဆိုတော့တူတူရောလို့အခက်ခဲတဲ့အမားတွေတော့မရှိခဲ့ပါဘူးရှင်အသုံးလုံးလေးနဲ့ဆိုနည်းနည်းတော့ထိမ့်ပြီးတော့ပြောရတယ်ပေါ့နော်ကိုကအခုအဲဒီဘက်ခေပြောသလိုမျိုးဆိုနည်းနည်းမြန်သွားတာလေးတို့အဲနည်းနည်းအဲ့လိုမျိုးလူသွားတာလေးတို့တခါလေတချို့အရာလေးဆိုရင်တချို့စကားလုံးလေးကနည်းနည်းထောက်တယ်အဲ့ဒီဘက်ကပေါ့နော်အဲ့ဒီစကားလေးကနည်းနည်းထောက်တော့ခါကျတော့သတိထားပြီးပြောရလေးတော့ရှိပါတယ်ဟုတ်အဲအိုက်ကားတခါလုံးကိုကြည့်ပြီးသွားတဲ့အချိန်မှာအားရတယ်ကိုလည်းအားရတယ်ပြီးတော့အဲဘိုးတို့ဟိုစံကြောင်းနဲ့မှငိုတဲ့စင်းလေးတွေပေါ့နော်အဲဒီကိုထောင်းကိုလွမ်းနေလွမ်းကြံနေတဲ့စင်းလေးတွေအဲအမေကဒီမိဘကိုထောင်းနဲ့သဘောမတူတဲ့အတွက်ခွဲတဲ့စင်းလေးပေါ့အဲ့လိုစင်းလေးတော့ဖျက်ပလိုက်ရတော့တော်တော်နှမြောတယ်အဲစင်းလေးဆိုလို့ရှိရင်အဲစံကြောင်းနဲ့မှကိုလွမ်းနေတာဆိုရင်ငိုထားလေးပေါ့နော်အဲ့ဒါလေးတွေကအဲစကိုင်းတစ်ခုလုံးရိုက်ပြီးသွားတဲ့အချိန်မှာအချိန်က၄နာရီကျော်လောက်ဖြစ်သွားတဲ့အတွက်ပေါ့နော်ဥမောင်ကအဲ့လိုမျိုးနည်းနည်းဖြတ်လိုက်ရလေးရှိရပါတော့တခြားစင်းนี่လေဘုံမပါပဲတခြားစင်းนี่ဖြတ်လိုက်ရတယ်အများကြီးပါပဲအဲအဒီဟာလီတော့နှမျောတယ်ဟုတ်အဲအဲ့ဒါမရိုက်ခင်ကနည်းနည်းတော့လို့ပေါ့နော်ဟိုအခက်ခဲတော့တော်တော်တွေ့မှထင်ထားတာဒါပေမဲ့အရန်ကြီးရောဟိုမခက်ခဲဘူးတော်တော်အဆင်ပြေသွားတယ်အဲကိုထွန်းခေါ်ကလည်းအဲချိန်ပြီးကိုထွန်းခေါ်ကလည်းတေချာပေါ့နော်ဟိုချိန်ပြီးတော့သူကလည်းဟိုစူးစမ်းရတဲ့အတားဆိုတော့အဲပုံနဲ့နင်အပေးယူရနေနဲ့ကြိုက်သွားတာပေါ့နော်အဲမမရရတော့ခဏခဏတော့ပြန်ရိုက်ရတယ်အဲ့လိုအကုန်ဆွဲချွတ်လိုက်တဲ့အချိန်မှာပေါ့နော်အဲဒီဇဝင်ကံပြီးတော့ပိုးရိုက်တာအဲဖျားဆောင်လေးလို့ပြောနော်လို့အမိုးကလည်းနိမ့်နိမ့်လေးဆိုတော့အဲ့လိုဟိုဒီအငွေတွေပါလေလွတ်ထားဆိုလေအငွေတွေလည်းမှွန်ထူနေရတယ်မျိုးအခဏခဏအဲ့လိုကတ်တွေပြန်ရရိုက်ရတာပေါ့ရရတော့မှတ်တရားပထမဆုံးရိုက်ရတာဆိုတော့အဲ့လိုစိတ်ထဲမှာအရင်ကြောက်နေရပါတော့အဲ့လိုဟိုစိတ်ပူတာပေါ့နော်ဟိုအုတ်တတိုင်းကိုသူကရောက်တဲ့အချိန်နဲ့အဲ့လူကအဲ့လိုလဲပြီးသားဖြစ်ရမှာဟုတ်ဒီကကင်မရာဘက်ကိုလဲပြီးသားဖြစ်လို့မရဘူးအဲ့ကျမလဲရတာကိုလဲကိုကတိတိကျကျဟိုပေါ့နော်အွန်လိုင်းကိုကြောပေးပြီးလဲပြီးသားလဲဖြစ်အောင်ပေါ့နော်ဟိုအဲ့ဒါလေးတွေပြီးအဝတ်စားဆွဲချွတ်တဲ့အချိန်မှာဒီဟိုဆီလီကွန်ကတ်ထားတယ်လဲကျွတ်ကြတော့အောင်ထိန်းရတာလေးတွေပေါ့နော်အဲ့ဒါလေးတော့အခက်ခဲလေးတော့အမှန်မှန်ရရှိခဲ့ပါတယ်အဲ့လိုစိတ်ပူနေအဲ့တော့လဲရိုက်တော့ရတယ်လေစိတ်ထဲမှာလဲကတ်ထားတဲ့ဆီလီကွန်မျိုးကွာကြမလားเออออนไลน์โจมไปเว้ยเนี่ยดีใจป่ะเนาะจอมไปเว้ยเนี่ยกล้องมาชื่อมาดีใจอะไรป่ะเนาะโหญาติชิ้นใส่ญาหลูอ่ะยောက်มะล่ะป่ะเนาะเนเน่ลงไส้ปูดาเลยတော့ရှိတယ်ဒါပေမဲ့ဟိုဟိုအကောင်ဆုံးဖြစ်အောင်တော့ဟိုဒီကင်မရာရိုက်ချက်တွေရောကိုကိုတိုင်းရောအကုန်လုံးအကောင်ဆုံးဖြစ်အောင်တော့လုပ်ခဲ့ရတော့ဟိုရန်ကြီးပြကွက်တွေရိုက်ချက်တွေကလည်းမရိုင်းမှုပေါ့နော်အဲ့တဲ့ပြိသက်တွေအနေနဲ့လည်းဟောချိနေမှာပါအဲ့တုန်းကတော့ရိုက်ပြီးတော့ဟိုဟာပေါ့နော်အဲရိုက်ပြီးတော့ကိုထွန်းကအနောက်ကိုရောက်လာတာရောက်လာတော့အုံတိုင်းမှာလည်းကွာလည်းမကတ်တော့မခွာတော့ကတ်တူလည်းမကြည့်ရောယုံလည်းမယုံတော့
ยงเลยยงเราไม่เอาเราบ่เนาะดีกว่ากูกูกูไปเนี่ยเชื่อมาไปดีโอ้ไรเงี้ยไปรู้กวยท่าอะไรสักหรือมันไม่ยากเลยชีเลยชีเลยชีอะไรก็ทุกคนอ่ะยังยังชีรู้ขั้นจาระบัวลูกังตีรู้ขั้นจาระลงมาลูตู่เวียนอะไรเชื่อมาลูกเปลี่ยวอะไรแล้วมาที่อะไรครับสักเรื่องตีเลยดีสักเรื่องอุ้มมากันแล้วเนี่ยดีรู้ดีรู้ย้ายชินเนี่ยแต่มีบุรุษเซ็นพิมเลยแต่มีย้ายเยล่าบ่เนาะบัวเลยย้ายเลยลงมาที่ก้าเราดีก้ามาแต่ลูกเอ็ดลูกแบบเทอะไรบ่เนาะลูกเอ็ดลูกเทเลยลูกเอ็ดลูกย้ายเดสุรบุรุษเดียวสาวนี่เนี่ยกางรองพี่อ๋องจูซามากูตาวินผิดแต่ด้วยบัวก็อากางต้องพี่เอามาลึกเข้าไปปริตัจจิอะคูดีนิกงนิกงกันนี่ปอนเนาะอะคูลาเมสโกเยนี่มา300ติเลยยกชิงกายงเดโมရှိပါတယ်ลาပြီးတော့လဲအားပေးစီခြင်းมาတယ်တကယ်ဟိုဒီဘက်ခင်มาဆိုလို့ရှိရင်တကယ်ဟိုရှားပါတဲ့ကားလို့လဲအဲပြောလို့ရတာပေါ့เนาะတကယ်ဟိုအပြင်အစင်နေတကယ်ကောင်းကောင်းနဲ့အဲပြီးတော့ဒီကိုရီဆိုတမိုင်းနေပါလေဆိုဟာပေါ့နော်ဟိုလေးလာမှုအားနေတယ်ဆိုတော့အတွက်တကယ်တမိုင်းအရာသဝင်အကြောင်းနေရောတကယ်အပြင်စင်နေရောတကယ်စူးစမ်းအထောက်ထားရတယ်အများကြီးဖြစ်တဲ့အတွက်လာကြည့်ဖို့ပဲဖိတ်ခေါ်ချင်ပါတယ်ရှင်